ဖယားကဘလို့ပုံစံနဲ့တွင်တွင်လေးရှိလဲဆိုတော့ကျမတို့လေ့လာသွားရအောင်ရဟေဘဲလို့ပထမဦးဆုံးတွင်တွင်ချင်းကိုဘလို့ခေါ်လဲဆိုတော့ BIN bin လို့သူကခေါ် bin ဆိုတဲ့အတိတ်ဘယ်ကဘာလဲဆိုလို့ရှိရင်နားလည်နိုင်မှုမစချင်းလို့အတိတ်ဘယ်ရတယ်ဒီဟေဘဲတွေရဲ့တွင်တွင်ချင်းနဲ့ပတ်သက်ပြီးတော့သူတို့ရဲ့နားလည်တဲ့ concept ကသူတို့ရဲ့ teach ဆိုတဲ့စကားလုံးဟာလူတယောက်ကို understanding ဖြစ်စေနားလေစေ။ဒီဖယားကကျမတို့ကိုတွန်တင်ပေးမယ်လို့ပြောတဲ့အခါမှာလေဖယားကကျမတို့ကိုရော့ကျန်းစာဦးဒီမှာမြန်မြန်နားလေအောင်လို့ဆိုပြီးတော့သွားမှာမဟုတ်။ဖယားကကျမတို့ကိုဒီနှုတ်ကပတ်တော်ရဲ့အနက်ကိုပင်မယ်တင်ပေးဦးမှာဖြစ်တယ်။ဟာလေလုယာ။အဲကျွန်တော်ယေရှုကပြောတဲ့ငါသွားတဲ့အခါမှာတန်ရှင်သောဝိညာဉ်တော်လာမယ်။ तू ဟာငါတွန်တင်သမျှတော့အရာတို့သင်တို့ဖွင့်ပြလိမ့်မယ်။တဘောတဘဲတော်တွေကယေရှုရှိတဲ့အချိန်မှာယေရှုပြောတာတွေနားမလည်သေးတာတွေအများကြီးရှိတယ်။ဒီနေ့ကျမတို့နှုတ်ကပတ်တော်ကျမတို့ရဲ့လက်ထဲမှာရှိရဲ့။ဒါပေမဲ့နားမလည်သေးတာတွေအများကြီးရှိနေသေးတယ်မဟုတ်ဘူးလား။နည်းနည်းလေးရရှိရဲ့နှုတ်ကပတ်တော်စမ်းကြည့်မှုတွေအများကြီးရှိရဲ့။ကျမတို့မသိဘူး။ဒါပေမဲ့ဖခင်ကပြောတယ်ငါသင်ကိုသင်မယ်။ငါသင်ကိုနားလည်စေမယ်။ဝိညာဉ်ကြီးရဲ့နားလည်မှုတွေသည်ဖခင်ကိုယ်တိုင်ဖွင့်ပြမှရမှာဖြစ်တယ်။ဒီနေ့မှာဖခင်သင်ကိုဖွင့်ပြပါစေ။ Discernment ကျမတို့ပိုင်းခြားနိုင်တာဒါဖယားသခင်စီရလာတဲ့အရာလားဒါနဲ့စိုးစီရလာတဲ့အရာလားပိုင်းခြားနိုင်တာအဲ့ဒါကလေဘင်ဖြစ်တယ်ကျမတို့နားလေဖို့ရန်အတွက်ဖယားရဲ့ဝိညာဉ်တော်ကမားစာပေးခြင်းဖြစ်တယ်ဒီအရာကိုကျမတို့ဒန်ယေလရဲ့တက်တာမှာမြင်ရဒန်ယေလကတရက်မှသူယူပါယုံရတယ်သူယူပါယုံနေမှာเนาะကျမတို့ဒန်ယေလခန်းကြီး၈မှာကြည့်တဲ့အခါအငယ်၅နဲ့၁၇မှာသူမြင်တဲ့ယူပါယုံကတိုးတွေသူမြင်တယ်ပြီးတော့စိတ်ကိုသူမြင်တယ်เนาะအမွေးကျန်းတဲ့အရာခြုံထားတဲ့စိတ်ကိုသူမြင်တယ်ဟာဒါကြီးယူပါယုံကဘာလဲသူနားမလေဒါပေမဲ့အဲ့ဒီမှာဒိုင်ရင်လာဟာနားမလေပေမဲ့သူနားလေခြင်းတဲ့နှလုံးသားရှိဒီအရာကိုသူစူးစမ်းတယ်ဒါကြောင့်မသိအရေးကြီးရဲ့ကျမတို့ဒီမသိတဲ့အရာတွေကိုသိချင်တဲ့စိတ်ရှိရမယ်ဖယားသခင်ထံကနေပြီးတော့အနက်ဖွင့်ပြချက်ကိုလိုချင်တဲ့ဆန္ဒရှိဖို့လိုတယ်အာမင်။အဒန်ယေလကအဲ့ဒီယူပါယုံကိုရတဲ့အခါမှာသူနားမလဲ။နားမလဲတဲ့အခါမှာအဲ့ဒီမှာအခြားလူတယောက်ကနော်ဘာပြောလဲဆိုလို့ရှိရင်အခုမြင်ရတဲ့ဗျာဒိယူပါယုံကိုနားလေစေဖို့ရန်အတွက်အနက်ပြောပါ။ကျွန်မထင်တယ်အဲ့ဒီသူကဘုရားသခင်ဖြစ်လိမ့်မယ်။ဂါဗီလကိုအဲ့ဒီသူကပြောနေတာဖြစ်တယ်။ဒီဖော်ပြလိုက်တဲ့ဗျာဒိယူပါယုံကိုနားလေဖို့ရန်အတွက်ဒန်ယေလကိုအနက်ဖော်ပြပါ။ဖျားခင်နှလုံးသားဖြစ်တယ်။ကျမတို့ယူပါယုံနေရတယ်အိမ်မက်တွေရတယ်စတန်းစာတွေဖတ်တယ်အတွေ့ကြုံတွေကြုံရတယ်ဖျားကျမတို့ကြုံခိုင်းတယ်ဒီလိုကာလကြီးပန်ဒမစ်မှာကျမတို့ဖြတ်တန်းရတယ်ခရင်ဆိုးရိုးတဲ့ကာလမှာဖြတ်တန်းရတယ်အမျိုးမျိုး challenge တွေနဲ့ကျမတို့ကြုံရတယ်ဘာအတွက်လဲအနက်အဓိပ္ပာယ်ကဘာလဲကိုရောဘာစကားပြောနေလဲကိုရောဘာတွန်တင်နေလဲကိုရောကျွန်ုပ်ကိုဘာဖြစ်စေချင်လဲဘာတွေတိုးတက်စေချင်လဲကျမတို့သိနိုင်ဖို့ရန်အတွက်ဘုရားဖို့ပြခြင်းအဲ့တော့ဒီကာလဒီဗျာဒိယူပါယုံကအမှုကုံရသောကာလနဲ့ဆိုင်နေဆိုပြီးတော့ဒန်ယေလကိုအနက်ပြန်ပေးလာတယ်အဲ့တော့ဘုရားသခင်သည်ကျမတို့ကိုဖွင့်ပြခြင်း revelation ပေးခြင်းနဲ့ဖွင့်ပြခြင်းနဲ့ပြောပြခြင်းနာပဲမကပ်ဘူးနားလေစေခြင်းနဲ့လူတိုင်းကပြောတိုင်းနားလေတာမဟုတ်ဘူးမိတ်ဆွေကျမတို့ကြုံမှုတယ်မလားသင်တခုပြောလိုက်တယ်ဒါပေမဲ့သူနားမလေသွားဘူးပြောတိုင်းနားလေလားမဟုတ်ပါဘူးဖခင်ကကျမတို့သိတယ်သူပြောတိုင်းကိုနားလည်မှာမို့ဒါပေမဲ့ကျမတို့ရဲ့ဖခင်ကကျမတို့ကိုနားလေသည့်အထိသွန်သင်ပေးခြင်းနဲ့ဖခင်ဖြစ်တယ်လက်ခုပ်တီးထိုးဖခင်ချီးမွမ်းပါ hallelujah amen နေဟမိမဆာခန့်ညရှင်ငယ်ရှင်မှာဒါကြောင့်မလို့နေဟမိတို့ဟာနော်ဒီယေရုရှလင်မြို့ရဲ့မြို့ရိုးကြီးကိုတိဆောက်ပြီးတဲ့အခါမှာကျမ်းစာဖတ်တဲ့ပွဲကိုသူတို့လုပ်တယ်အဲ့လိုလုပ်တဲ့အခါမှာလူတွေကဒီကျမ်းစာရဲ့အနှစ်အပြည့်ကိုနားမလေကြဘူးအဲ့ဒီခါမှာလေဝိသားတွေကလူတွေကိုကျမ်းစာရဲ့အနက်အတိတ်တွေကိုနားလေသည်ထင်ရှင်းပြတယ်အဲ့ဒီခါမှာလူတွေကနားလေကြတယ်ဘုရားခင်သည်တင့်ကိုနားလေစေခြင်းနဲ့နည်းနည်းသောအရာတွေနားလေစေမယ်အဲ့ဒီအတွက်သူဟာတင့်ကိုနေ့တိုင်းမှာတွင်တင်မယ်ပြောပါဦးတန်ရှင်သောဝိညာဉ်တော်သည်ကျွန်တော်ကိုနေ့တိုင်းမှာတွင်တင်မယ်အဲ့တော့ကျမတို့အားလုံးတရက်ထင်းနဲ့တော့တည်သွားမှာမဟုတ်ဘူးဒါပေမဲ့နေ့တိုင်းမှာတစ်စင်းမီးတစ်စင်းတစ်စင်းမီးတစ်စင်းတင့်ကိုပို့ပို့ပြီးတော့နားလေစေမယ်ဟာလေလုယာအရင်မလိုပါနဲ့ကျိုးလူရအာသူလောက်လည်းမသိသေးမိတ်ဆွေမလောပါနဲ့တင့်ရဲ့အချင်းဆိုတာရှိရယ်ဟာလေလုယာတင်းတဖြည်းဖြည်းနဲ့တင့်ဖခင်ရဲ့
ပြားရိတ်တော်ကဘာနဲ့တူလဲဆိုလို့ရှင်လေအုတ်တစ်ခုပြီးတစ်ခုအပေါ်မှာတိဆောက်တယ်လို့ပဲကျမတို့ပြားရိတ်တော်တစ်ခုဟာနောက်တစ်ခုနဲ့ချိတ်ဆက်နေတာဖြစ်တယ်ဒါကိုနားလည်မှာနောက်တစ်ခုကိုနားလည်နိုင်မှာဖြစ်တယ်အဲ့တော့ဘုရားသခင်တိဆောက်ခြင်းအပေါ်မှာကျမတို့နေ့တိုင်းမှာလိုက်ပါနေဖို့လိုတယ်အရေးကြီးတာနေ့တိုင်းမှာဘုရားအတန်နားဆွင့်နေဖို့လိုတယ်နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ရင်းနဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့တွင်တင်ပေးခြင်းကိုခံယူနေဖို့လိုတယ်ဒီနေ့မှာဘယ်နှယောက်ကနေ့တိုင်းမှာဝိညာဉ်တော်ကိုနှုတ်ကပတ်တော်ကိုတွင်တင်ပေးဖို့ရန်အတွက်တောင်းဆိုဖို့လိုက်ဝိညာဉ်တော်ကျွန်တော်ကျမနှုတ်ကပတ်တော်ဖတ်တဲ့အခါမှာနားလေသည်အထိတွင်တင်ပေးပါကျမတို့တောင်းတလာဝိညာဉ်တော်ကကျမတို့ကိုတွင်တင်ပေးခြင်းနေတာဖြစ်တယ်ကျမတို့ဖိတ်ခေါ်ဖို့လိုတယ်နေရာပေးဖို့ရန်အတွက်လိုတယ်အာမင်အာမင်အဲဝိညာဉ်ကြီးကနေပတ်သက်ပြီးနားလည်နိုင်ဖို့ဉာဏ်ပညာကဖျားပဲပေးနိုင်တယ်